ညာတို့တွေငကားဘူးတာဖျားဘူးတာပိုင်းရတဲ့ကိစ္စရောတော့ပြောပါအနေနဲ့ WiFi ကမ်ပိန်းတဲ့စကားလေးပါယူအောင်အာရေးရေးကြည့်ပါလေဆို WiFi ရှိလို့ရှိရင်ကျွန်တော်တော်တော်လောက်လောက်နိုင်မှာမင်္ဂလာပါကျွန်တော်ကတော့အလေပိုင်းတိုင်းထူးစစ်စင်အဖွဲ့ဖြတ်မြေးစကြောင်းမှထောက်ဖို့ရဲပေါ်လွဲဖြစ်ပါတယ်ခင်ဗျကျွန်တော်တို့ဖြတ်မြေးစကြောင်းအနေနဲ့နေပြီးတော့တိုက်စစ်ဖွင့်ရတဲ့လေရပုံမူထိရောက်ပြီးတော့ပုံမူအားကောင်းတဲ့စနိုက်ပါတစ်လက်ကိုလိုအပ်နေပါတယ်အဲ့ဒါကတော့တကောင်တစ်ချက်နှုံးဖြင့်ပြစ်ခတ်နိုင်တဲ့ perfect sniper ပဲဖြစ်ပါတယ်ဥပမာအနေနဲ့ကျွန်တော်မျိုးတကောင်ကိုတတ်မယ်ဆိုရင်ခန္ဓာကိုယ်ပိုင်းကိုတတ်လို့မရပါဘူးခေါင်းပိုင်းကိုတတ်မှသာတည်မှာဖြစ်ပါတယ်ဒီလိုပဲစစ်ကောင်စီကိုအမြန်ဆုံးပြုတ်ကျခြင်းနဲ့ဆိုရင်စစ်ကောင်စီရဲ့ခေါင်းကြီးပိုင်းတွေကိုအရင်ဆုံးတတ်ရပါမယ်ဒါကြောင့်အလေပိုင်းတိုင်းဖြတ်မြင်စစ်ကြောင်းအနေနဲ့စစ်ကောင်စီရဲ့ခေါင်းကြီးပိုင်းတွေကိုအမြန်ဆုံးတုံ့တင်ရှင်းလင်းနိုင်အောင် perfect sniper တစ်လုံးကိုကျွန်တော်တို့လိုအပ်နေပါတယ်ဖြတ်မြင်စနိုက်ပါစစ်ကြောင်းဟာဖဲကုံရက်တော်မူကုန်မူပြဲတိုက်ပွဲတွေအပြင်ပြည်သူ့ကြားမှာထင်ရှားတဲ့ကျွန်တော်42ရက်ဇက်တိုက်ပွဲကျင်းခဲ့တဲ့စစ်ကောင်စီရဲ့အကြဆုံးများခဲ့တဲ့ကုန်းတာတိုက်ပွဲမှာလည်းလက်ဆွဲပြခဲ့တာဖြစ်ပါတယ်နောက်ထပ်ကျွန်တော်တို့ကြားပြည်နယ်မှာရှိတဲ့ဖဲခုံအရှိဖက်ချံနောက်ထပ်ဖဲခုံနောက်ဖက်ချံတောင်စလုံးကျွန်တော်နန်းနေပွဲတွေမှာလည်းလက်ဆွဲပြခဲ့တာပဲဖြစ်ပါတယ်နောက်ထပ်လည်းကျွန်တော်တို့ကြားပြည်နယ်နေရာနှစ်ပြားမှာတိုက်ပွဲတွေဖော်ဆောင်နေတုန်းမှာချက်မြင့်စနိုက်ပါစစ်ကြောင်းတွေပါဝင်ဆင်နွှဲခဲ့တာပဲဖြစ်ပါတယ်လက်ရှိမှာစစ်ကောင်စီရဲ့နောက်ဆုံးခံတပ်မြို့စစ်ကောင်စီထိခိုက်မှာအကြောက်ဆုံးမျိုးဖြစ်တဲ့နေပြည်တော်ကိုလည်းချက်မြင့်စနိုက်ပါစစ်ကြောင်းတွေဥတည်နေပြီးတော့လက်ရှိမှာထိုးစစ်တွေဆင်နွှဲနေတာဖြစ်ပါတယ် WiFi ကမ်ပိန်းတဲ့စကားလေးပါယူအောင်အာရေးရေးကြည့်ပါလေဆို WiFi ရှိလို့ရှိရင်ကျွန်တော်တော်တော်လောက်လောက်နိုင်မှာအခုကကျွန်တော်တို့ကကျွန်တော်ကဖိရဖိရအောင်ပဲခံနေရကျွန်တော်ဘက်ကဘာမှပြန်ပြီးလောက်နိုင်စမ်းမရှိသေးပါဘူးကျွန်တော်က WiFi ရှိလို့ရှိရင်ဒေးလည်းတိတ်ကြောက်ဆရာမလို့ကျွန်တော်အင်အားလည်းတိတ်ကြောက်ဆရာမလို့ကုလရှိအချိန်နေရဘယ်လိုဖြစ်လာရလဲကုလရှိအချိန်နေရတော့ခွေးကအင်အားအများကြီးနဲ့ကျွန်တော်တို့ဖိသွားတော့ကျွန်တော်တို့ဒန်းပြတ်ထွက်လာရပါတယ်ကျွန်တော်တို့ကတော့ဖိနိုင်တဲ့လက်နဲ့ရှိလို့ရှိရင်ဒီဒီနေဘာမှမရောက်ပါဘူးကုချပါ WiFi ကမ်ပိန်းအတွက်စကားလေးပိုက်ပေါ့နားဆောင်ပါဖက်ကမ်ပိန်းရဲ့စကားလေးပါရောဘိုင်းမီကိုရရပါလေဒါမဲ့ဆိုလို့ရှိရင်အခွေးကြီးတွေပြီးပြတ်ပါတယ်အဲ့ဒါပဲလားဟုတ်ကျွန်တော်နည်းနည်းပြည့်ရင်ကျွန်တော်နည်းနည်းကောင်းတယ်ဝိုင်းဝိုင်းဆိုတော့ကျွန်တော်အထီးကိုက်လေးတက်တာနည်းတယ်ကိုရရတယ်ဟုတ်ကဲ့ဘလူးပါဖက်ကမ်ပိန်းတဲ့စကားလေးပါရောအောင်ခင်ဗျာဟုတ်ကျွန်တော်တို့အဲ့လိုမျိုးဘောတော့ဒီလက်ရှိတိုင်နေတဲ့စနိုက်ပါတွေကအဲ့လိုမျိုးပုံပေါင်းနဲ့ပါဖက်စနိုက်ပါတွေရခဲ့တယ်ဘူးလုံးရလုံးပြီးတော့ပုံပြီးတော့တစ်ချက်ကောင်ဆက်ပုံပြရတဲ့နောက်ရှော့နေတယ်အရေးစားတဲ့အနေနဲ့လုပ်ဆောင်ပေးရတဲ့ project ဒီ campaign တွေအများကြီးများတယ်ဆိုတော့လည်းသိပါတယ်ဒါပေမဲ့ကျွန်တော်တို့အလဲပိုင်းတိုင်းအထူးစစ်စင်အဖွဲ့အနေနဲ့စီအချင်းတွေထပ်ပြီးတော့တိုးမြင့်ဖို့ဒီ point five sniper ကိုပို့ပြီးတော့လိုအပ်ပါတယ်ဒါကြောင့်တကောင်တစ်ချက်ဖြန့်မြင့်လက် point five sniper campaign လေးမှာနိုင်ငံတကာ fundraising နဲ့ fundraiser တွေအနေနဲ့ရောမိဘပြည်သူတွေအနေနဲ့ရောရေကုန်ရေကန်ပါဝင်အားဖြည့်ပေးကြဖို့တောင်းဆိုပါတယ်ခင်ဗျာညာတို့တွေနဂါဘူးတာဖျားဘူးတာပိုင်းရတဲ့ကိစ္စရောတော့ပြောပါမယ်နည်းစစ်ကောင်စီဆိုရလက်ထက်ဒုက္ခရောက်ရင်တိုက်ပွဲဖြစ်တဲ့နေရာကြီးပဲဒုက္ခရောက်တာမဟုတ်ဘူးမီရှိုးတဲ့နေရာကြီးပဲဒုက္ခရောက်တာမဟုတ်ဘူးအောက်မှနေတဲ့ခမားတို့အားလုံးဒုက္ခရောက်တယ်ကျွန်တော်တော်လိုင်းနှစ်နှစ်တာကာလကြော်သွားပြီကျွန်တော်တူမွေးနဲ့စတတ်တဲ့အနေထားနဲ့အခုဆိုရင်စစ်ကောင်စီရဲ့အချက်ချာကြတဲ့နေပြည်တော်နောက်ကျွန်တော်ကန့်တယ်အဲ့တော့ဒီကောင်တွေကခေါင်းကြီးမှပြစ်ဖို့ကျွန်တော်တို့က WiFi center ပါလိုအပ်တယ်ရှင်းမညီကိုလည်းအများကြီးပြောရတယ်ပြီးတော့ခမားတို့ကျွန်တော်ဒါပဲပြောချင်တယ် WiFi center ပါကွန်ကြီးပေးကျွန်တော်တို့တွေကဒီတော်လိုင်းရင်းကိုနိုင်ချင်တယ်အောင်မြင်ချင်တယ်ဆိုလို့ရှိရင်ဒီတော်လိုင်းပေါ်ပေါ်အမြင်နဲ့စစ်ကြည့်လာမှာပဲဖြစ်ပါတယ်။တိုက်ပွဲထဲမှာစစ်ကောင်စီတပ်သားတွေကငါတို့မှအပားရှိရလို့ကြွေးကြော်ရင်ကျွန်တော်တို့ကလည်းကျွန်တော်တို့စီမှာပြည်သူရှိတယ်ဆိုတော့ကြွေးကြော်ချင်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ရဲ့တကောင်တစ်ချက်ဖြတ်မြင့်လက်ဆိုရက် WiFi Sniper ကမ်းပိန်းမှာလာပြီးတော့ဝင်းရံပေးကြပါအားဖြည့်ပေးကြပါလို့ကျွန်တော်ကမြစ်တာရက်ခိုင်နဲ့တောင်းဆိုပါတယ်ခင်ဗျာ။အဲ့တော့ကျွန်တော်ရဲ့လက်ရှိကမ်းပိန်းလေးကဆိုရင်တော့ဖြင့်ဒေါ်လာ3,000,000ကိုညီမထားရမယ်လက်ရှိမှာ percentage အားဖြည့်တွက်မယ်ဆိုရင် 9% ပဲရှိပါသေးတယ်ခင်ဗျာ။ကြံရှိသေးတဲ့ percentage တွေကိုအဖြစ်ပြီးဖို့အတွက်ကျွန်တော်တို့ရဲ့ OFB နိုင်ငံတကာ fundraiser link ကိုလည်းဒီဗီဒီယိုရဲ့ comment အောက်မှာကျွန်တော်တို့ထည့်ပေးထားပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ရဲ့ပြည်သူတွေကဖြတ်မြင့်လက်အတွက်ပါဝင်ကြပါတယ်လို့ပြောပြီးတော့မှဝန်ရံပေးကြပါလို့ကျွန်တော်ကထပ်ပြီးတော့တောင်းဆိုပါတယ်ခင်ဗျာ
ျွန်တော်တို့ရဲ့အကောင့်တစ်ချက်ဖျက်မြင်းလက်ဆိုတဲ့ကမ်ပိန်းကလက်ရှိမှာလိုက်ပါဆံမယ်ရှိပါသေးတယ်ခင်ဗျာ။ဒါကြောင့်မလို့နိုင်ငံတကာဖန်ထွေးစာများအနေနဲ့လည်းကျွန်တော်တို့ရဲ့ဖျက်မြင်းလက်ဆိုတဲ့ကမ်ပိန်းမှာဝင်ပြီးတော့မှဝန်းရံပေးကြဖို့ကျွန်တော်တို့ကလူညွတ်မြစ်တာရက်ခိုင်နဲ့တောင်းဆိုလိုက်ရပါတယ်ခင်ဗျာ။